ကျွန်တော်တို့ရဲ့ channel ကိုကြည့်ချူအပ်နေကြတဲ့ပရိသတ်များအားလုံးပဲမင်္ဂလာပါခင်ဗျာပရိသတ်များအတွက်ကျွန်တော်တို့ရဲ့ channel မှာတည်ဆောင်ပါများနဲ့ဘ ഹു တုတ္တအကြောင်းအရာများကိုနေ့စဉ်တင်ဆက်ပေးနေပါတယ်ခင်ဗျာအားလုံးမင်္ဂလာပါ Travesty Lovely ကျွန်တော်ဒီနေ့စိတ်မကောင်းခြင်းများစွာပဲဒီနေ့ကျွန်တော်တို့ကြားပြည်နယ်မှာကျွန်တော်ဂရီနီပြည်မှာဒီဇင်ဘာ24ရက်နေ့ဖြစ်သွားတဲ့ခင်းကျင်းဖြစ်စဉ်ကြီးနဲ့ပတ်သက်လို့ဘဒုသစ်သေးဒါပြည်တော်စုမြန်မာနိုင်ငံအတွင်းမှာအားလုံးတိုင်းရင်းသားညီကောင်မောင်နှမအားလုံးတည်ဆုံရတယ်ဆိုတာစိတ်မကောင်းစရာပဲဒီဖြစ်စဉ်ရဲ့မျိုးသားမှုတွေကျွန်တော်တွေးရှိထားတယ်ချက်လက်တွေကျွန်တော်မှာဒီအချက်လက်တွေကိုခိုင်ခိုင်လုံလုံရထားပါတယ်တန်တရားဖြစ်ပေါ်ရာအချက်လက်တွေအားလုံးကဒီမှာတွေးရှိထားတဲ့အချက်လက်တချို့တွေဟာကိုကျွန်တော်တင်ပြမှာဒီနေ့ညီကောင်မောင်တို့ဘာလို့ဒီလိုကျွန်တော်ကဟာမြို့မင်းလားမင်းကဘောမားတာလားမြတ်တလန်လားဟုတ်ပါဘူးကျွန်တော်တော်လိုင်းရေးမှလောက်တာခမရတို့ထက်ပြန်မှန်းခဲ့ရပါတယ်နော်ခမရတို့တော့ကားစီးနိုင်ပြီးရယ်ကျွန်တော်တို့ကကားတော့မပြောနဲ့တိလာကိုဆန်ချိုးကိုထားမိသွားနေရတာနော်ဒီမှာစစ်ကြောင်းအနေနဲ့တိုက်ပွဲဖြစ်ရင်တိလာဘလို့လှုပ်ရလဲဆိုတာအစအကုန်လုံးเนาะဖြစ်ခဲ့ရဆိုတော့ဒီနေ့ဖြစ်စင်မှာကျွန်တော်တို့တရားမြတ်တာမှုပဲလူကျင်တယ်တည်သွားတဲ့လူတွေဒီအကြောက်တရားအောက်မှာတည်သွားရလူသားတူဖြစ်ပြီးတော့အကြောက်တရားဆိုတာနှစ်ဖက်လုံးကိုကြောက်နေရတယ်เนาะခင်ဗျားတို့လည်းကြောက်နေရတယ်ကျွန်တော် KNDF တွေအဲလို UNG ကိုလည်းကြောက်နေရတယ်။အဲဒီဖက်မှလည်းကြောက်နေရတယ်။အဆိုးဆုံးကတော့ဘဒူလို့ဆိုတာကိုကိုတိကြပါဗျာ။မတင်ငါဘွဲကောင်းတဲ့အချက်လက်တွေပေါင်းများစွာကိုကျွန်တော်ရထားပါမယ်။နောက်တစ်ခုကပြောမယ်ရုပ်တံဖိုင်တွေ။ရုပ်တံဗီဒီယိုဖိုင်ရှိပါလေ။ခင်ဗျားတို့ဘဒူတွေလှုပ်တယ်ဆိုတာ။ပြီးရင်ဓာတ်ပုံထောက်ထားတယ်ဆိုတော့ကျွန်တော်ပြမအောင်ဆုံးတင်ပြချင်တာဒီနေ့ UNG နဲ့လက်တွဲပြီးတော့ထူထူလုပ်နေကြတဲ့ KNDF KSCC Greenie P Timing and Council ပြီး NGO ကနေပြောင်းလာတယ်ပေါ့နော်ဒီ CRPA ကနေပြောင်းလာတဲ့လူတွေခင်ဗျားတို့တကယ်ရိုးသားရဲ့လားဒီဖြစ်စဉ်ကိုကျွန်တော်တို့ဗတ်မလိုက်တန်းနော်ပြည်သူလူထုရွာသားတွေနဲ့ပူပေါင်းပြီးတော့အဖြေရှာထားတာတွေလည်းရှိပါတယ်။ဘာလဲ?ကျွန်တော်တို့ဟာဂရိနီပြည်ကဂုံတိတ်ခါဂရိနီအမျိုးသားရဲ့ရိုးသားတဲ့ဂုံတိတ်ခါခင်ဗျားတို့အယောင်မဆိုးဘူးတော့လိုတယ်လို့ဒီ UNG နဲ့ NGO ဒေါ်လာစားတွေကိုပြောစီချက်ပြောချင်ကျွန်တော်တို့ဂုံတိတ်ခါတော့ခင်ဗျားတို့ရိုက်မချိုးပါနဲ့ကျွန်တော်မကြိုက်။ဘာကြောင့်လဲ?ဒီဖြစ်စဉ်မှာအဲ့တော့24ရက်နေလောက်ကပဲစပြင်မယ်။ကြံတဲ့အားနေဆိုရင်မြတ်တို့ပို့ပြီးတော့အဆက်ကွဲသွားနိုင်တယ်။ဘာကြောင့်လဲဆိုတော့ဒီဇင်ဘာ24ရက်နေ့ခင်ဗျားတို့ KNDF ကထုတ်ပြန်ကြေညာထားတာ17နာရီနဲ့မိနစ်30မှာမူဆိုးရွာမှာအနီးနားမှာဖြစ်တယ်။ဒါမှလည်းမြေပုံအတိအကျမပါတဲ့အပြင်ခင်ဗျား statement ထုတ်လိုက်တဲ့အချိန်နာရီကခင်ဗျားတို့ကိုယ်တိုင်တော့တရားဝင်ပိတ်ကနေထုတ်တာနော်ခင်ဗျားတို့ထုတ်ထားတဲ့အချိန်နာရီကမနေ့3:38မိနစ် AM မနေ့3:38မိနစ်မှာစာထုတ်နေပြီနော်ခင်ဗျားတို့ဖြူဆိုဖြစ်စဉ်24ရက်နေ့17နာရီခွဲမှာဖြစ်ပါလေဆိုတဲ့ဟာနောက်တစ်ချက်
တို့ဒီမှာမိရှုံမှုဖြစ်စင်မှာခင်ဗျားတို့ဒီ BGF 4ရောက်ပါပါတယ်ဆိုတဲ့ဟာကိုဘယ်ချိန်မှာခင်ဗျားတို့စာထုတ်လဲခင်ဗျားတို့မနေ့9နိုင်နဲ့56မိနစ်မှာထုတ်တယ် Why ဘာနည်းအားဖြစ်စီရလဲနောက်တစ်ခုပြောပြအောင်မယ်ခင်ဗျားတို့ရဲ့မိရှုံမှုလောက်ထားတဲ့မိရှုံမှုဖြစ်စင်မှာကောင်းကင်ဘွားနဲ့ drone နဲ့ရိုက်ထားတဲ့ရုပ်တံဗီဒီယိုဖိုင်ကျွန်တော်မှရှိတယ်အဲ့ဘယ်လိုလုပ်တာလဲကျွန်တော်ကောင်းကောင်းလိုက်ရှာထားပြီးသားတွေ့ပြီဒါဆိုရင်ဒီလူတွေဖမ်းခံရတော့ခင်ဗျားတို့ဘေးမှာရှိနေတယ်ဘာလို့သွားမကဲလဲမိစရာမိကုန်းနေရှိလားမိစရာမိကုန်းနေရှိလားပြီနောက်တစ်ခုကဒီမီးရှို့ခံထားရတဲ့ရုပ်လောင်းတွေတွေ့တာကိုခင်ဗျားတို့နော် PNDF page ကပဲတင်ထားတာဒီဇင်ဘာ24ရက်နေ့မနေ့ညနေ6နာရီနဲ့3မိနစ်မှာခင်ဗျားတို့စတင်အလို့တင်လိုက်တာနဲ့အတူအဲ့မှာခစ်တဲ့မီဒီယာဒီဇင်ဘာ24ရက်နေ့6နာရီနဲ့10မိနစ်9မိနစ်ပဲกว่าเนาะตูตะเด็งพอป่ะพี่เอ้อน่ะกูด็อกเตอร์ซัสซาญา10นาทีเนี่ยเนาะตุ้ยล่ะตุ้ยล่ะตุ้ยล่ะโหคิดติก็ยีอ่ะอเซนได้เนาะด็อกเตอร์ซัสซาญา10นาทีเนี่ย19มินิมาตูอ่ะตะเด็งป่ะพอป่ะถ้าด็อกเตอร์ซัสซาพอป่ะล่ะเน่อะดิมาต่ายกินนครရဲ့ဈာမမတင်ကဖြစ်ဆုံးอ่ะ PKPL လို့ခေါ်တဲ့တိုးတက်သော Greeny ပြည်သူလူထုများအင်အားစုဆိုတဲ့ PKPL ကဲခမားကြီးဘယ်လိုလောက်တာလဲဒီဇင်ဘာ24ရက်နေ့ညနေ9နာရီနဲ့မိနစ်40မှာခမားဒီရုပ်အလောင်းนี่တွေ့ပါတယ်ဆိုတဲ့ဟာကိုခမားသတင်းဖော်ပြတယ် How do you know မင်းဘယ်လိုသိတာဖြေပြပါဒါတွေဒေါက်တာဆဆာအဲ့ဒီနေ့24ရက်နေ့ဒီဇင်ဘာနော်7နာရီ44မိနစ်မှာဩစတြေးလျမှာတိလာမြန်မာ student association ဩစတြေးလျဆိုတဲ့ဇီးရနေဒေါ်လာ9000အလူခံရပါတယ်ဆိုတာပြောနေပြီကဲဒီဖြစ်စဉ်တစ်ခုလုံးကြည့်လိုက်ပါဒါ24ရက်နေ့တခုတည်းပဲတော့ကျွန်တော်ပြောနေတာ။ကြံတဲ့ဟာတွေအကြောင်းပါပြောရင်ဒီထက်ပိုပြီးတော့ခင်ဗျားတို့မျက်နှာတွေညည်းပြီးဒေါသတွေထွက်မယ်။ So why? Why? ပြောတော့နေလေဒီ7:30မိနစ်မှာဒီလူတွေဒီရွာသားတွေမိရှုခံရပါလေလို့ပြောတယ်ဒါမဲ့ခင်ဗျားတို့သတင်းစားတင်ထားတာကဓာတ်တို့ statement နဲ့သတင်းတော့တင်ထားတာနော် KNDF ကမနေ့3:38မိနစ်မှာတင်ထားပြီ Why another thinking မိရှုံမှုဖြစ်စင်မှာ drone နဲ့ရိုက်ထားတဲ့ရုပ်တံကျွန်တော်မှရှိဘာလို့ခင်ဗျားတို့ကဒီမိရှုံနေတာ drone နဲ့ရိုက်နိုင်ရဒီကြမေးကုန်မယ်နောက်တစ်ခုက BGF 4ရောက်ကိုဖြစ်ပါလေဆိုတော့မှမနေ့9:56မိနစ်မှာတင်နေပြီခင်ဗျားတို့ Why ရှင်းပြပါမတူညီတဲ့အချက်တွေတော့အများကြီးပဲပြီးရင်ခင်ဗျားတို့က35ရောက်ဦးလို့ပြောတယ်ဒါမဲ့ KSCC Greeny State အတိုင်းပင်ခံကောင်စီကလူ40ပါလို့သူပြောထားတယ်ကျွန်တော်မှတတ်သိအထောက်ထားရှိပြီးသားငါငြင်းပြီးထွက်ပြေးလို့မရဘာလို့40လို့ပြောနိုင်တာလဲခင်ဗျာKSCC ရှင်းပြပါနောက်တစ်ချက်က
ကလေးတွေတင်ထားတဲ့ကားကြီးကိုရိုက်ပြီးတော့မိရှုခံတဲ့ကားနဲ့တပုံစံတိုင်းဖြစ်အောင်လုပ်တော့အဲ့ဒီလိုဓာတ်ပုံရိုက်နိုင်တာကဘသူရိုက်ပြီးတာလဲဒီစစ်တပ်ဘက်ကရိုက်တာလားခမားတို့ဘက်ကရိုက်ထားတာလားဒီချက်လက်တွေအားလုံးရှင်းပြပါကျွန်တော်မှပြောပြပြီးသားနော်ခမားတို့တင်တဲ့အချင်းရက်ဆွဲနာယီတမတ်ချေအမဖေဗောက်စ်မှာတိလာသူတို့ကကုမ္ပဏီကြီးဒေတာအချက်လက်တွေပို့ပြီးတော့များများရှိတယ်။ညတို့ဘာတစ်ချက်လောက်လိုက်တာ ਨੇ အကုန်သိရယ်ဆို။ဒေါက်တာဆက်ဆက်အစည်းအဝေးထိုင်တဲ့အချိန်တော်ပြီးနေပြီဆိုတော့ညဘယ်လိုလုပ်မလဲ။အဲ့တော့ဒေါက်တာဆဆတင်တဲ့အချိန်တို့ဒီမှာခစ်တက်မီဒီယာ9မိနစ်ပဲကြာရအောင်ချက်ချင်းထွက်လာတာအဲ့ဒီမတိုင်ခင်6နိုင်နဲ့3မိနစ်ညနေ6နိုင်3မိနစ်တိုင်ခင် PKPF လို့ခေါ်တဲ့9နိုင်40မိနစ်ထဲကထွက်ထားတာနော်ဒါကခင်ဗျားတို့ဂျနိုဆိုက်လို့ခေါ်တိုင်းနဲ့လူအစုလိုက်အပြုံလိုက်ကိုတတ်လိုက်တာပဲဒါကျွန်တော်တို့ရဲ့ grainy ပြည်ထဲမှာဖြစ်တယ်ကျွန်တော်တို့ရဲ့သမိုင်းပုံရိပ်တွေအတွက်ကျွန်တော်ကတော့အမှန်တရားဖွေရှာရမယ် challenge နဲ့သူတယောက်မှမကြောက်ဘူးပြောပြီးသားကျွန်တော်ပြောပြီးသားတော့တယောက်မှမကြောက်ဘူးကြောက်သွေးပါရင်မျိုးမင်းလက်လူမလို့ဒီ challenge ကိုဘယ်သူရှင်းပြမှာလဲဒီကိစ္စတွေကိုအခုခင်ဗျားတို့တာဝန်ယူနေတဲ့ဦးလေးတို့အကိုတို့ဆရာကြီးတို့တတ်ဖို့တတ်မှုတွေဟာလို့ရှင်းမလားဒီကိစ္စရှင်းမဲ့ဆိုရင်တတ်သိရှိရှိ statement ထုတ်လိုက်တရားရုံးမှာရှင်းမယ်ညမင်းအောင်ဆောင်တရားရုံးတရားရုံးလားဒါမှမဟုတ်ပြည်နယ်တွေကပြည်နယ်တရားရုံးမှာလားကြိုက်တဲ့နေရာခင်ဗျားတို့ဖွဲ့စည်းနေခေါ်လိုက်တတိထောက်ထားရရပြီတော်မှရှိတယ်။ညကျွန်တော်တတ်မယ်မလုပ်နဲ့။ဟိုကျမကြီးမနေကောင်းမွန်အောင်ခင်ဗျားတို့စူးစမ်းထားခါရ။ဘာလဲ?အခုခုဖြစ်ရင်ခင်ဗျား။ဘာဖြစ်တတ်လဲဆိုတာသိလိုက်ပြီ။ကုတီချက်လက်ကြီးတွေဒီကိစ္စခင်ဗျားတို့ဘယ်လိုလုပ်ပေးမလဲ။အကြောင်းမို့နစ်နာတော့တဲ့ကျွန်တော်တို့ရဲ့ပြည်သူတွေအကြောက်တရားအောက်မှာရင်ဆိုင်နေရတဲ့ကျွန်တော်တို့ပြည်သူတွေကြောက်တရားဆိုတာနှစ်ဖက်လုံးကိုကြောက်နေရတယ်နော်ဒီထွက်ခင်ဗျားတို့ဘယ်လိုရှင်းပေးမှာလဲအခုခံလိုက်ရပြီအကြောက်တရားအောက်မှာရရဆက်ဆက်အသက်ခံလိုက်ရဒီကိစ္စအတွက်တာဝန်ယူတာဝန်ခံရမှာနော်ခင်ဗျားတို့ You have to be responsible and accountability.ဖေဖုံမှာလလာပြီးတော့ကျွန်တော်ကိုဟိုဒလန်လုံးဆွတ်ဆွဲတာတွေပါစင်နေလေးတွေဒါတိတ်မပြောသေးဘူးကျွန်တော်မှအချက်လက်ခင်ဗျားတို့တခုခုလောက်လိုက်တာနဲ့အချက်လက်ဒါလည်းရောက်လာကျွန်တော်အဲ့ဒါတော်လေးကိုဟိုကိုညင်ကိုညီလေးတွေကိုလည်းကိုညမလေးတွေလည်းပြောချင်တယ်မင်းတို့တော်တော်ငယ်သေးတယ်သူများပြောတိုင်းရှောက်မလုံးနဲ့မင်းတို့ခံရမယ်နော်မင်းအရာ Facebook account ပြောပြီးမယ်။မင်းတော့ကိုလိုက်လိုက်ရင်အများကြီးပြင်း။အားချောင်းမို့ငန်းညီငယ်ညီမတွေများ။နော် PDF ကငန်းညီငယ်ညီမတွေရောအားလုံးသိလား။လို့ချမ်းမိုင်းလည်းကြီးဆိုင်အောင်ရန်အေးနေတယ်။ဒီကြားထဲမှာကိုဗစ်ရောဂါတစ်မျိုးစီးပွားရေးရမရှိဒီလိုအကြောက်တရားနှစ်ခုကြားထဲမှာဒလန်ဆိုဆွဆွေးတက်ခံမှာတမျိုးဒီလိုအကြောင်းนี่ကြားထဲမှာမင်းတို့ရှင်သန်နေရဆိုတာနားလေအမဲဒီလိုအကြောက်တရားအောက်မှာမတရားသဖြင့်ဒီလိုလောက်ခံရတဲ့ကိစ္စတော့ကျွန်တော်ကတော့စုံစမ်းဖော်ထုတ်တာပဲတတိရှိတဲ့လူလာခဲ့ရှင်းရတဲ့လူလာခဲ့ပါရှင်းဖို့အစင်းသေးပဲဒါကြောင့်မို့အကြောက်တရားနဲ့မတရားတပ်ဖြတ်ခံလိုက်ရတယ်အားလုံးကိုစိတ်မကောင်းပါဘူး
ောက်ပြီးတော့တကယ်လောက်ခဲ့တဲ့လူတွေလိန်ခဲ့တဲ့ဒီလိုအဖွဲတွေခင်ဗျားတို့လည်းဝတ်ပြန်လဲမှာပါလို့ကျွန်တော်ဒီနေ့နှစ်တကူစကားအနေနဲ့မတရားမှုတွေအတွက်မှန်ကန်တဲ့ justice ဆိုတဲ့အရာကိုဆောင်ကျင်းပေးပါမယ်လို့ကျွန်တော်ဂါရဝပြုလိုက်ပါတယ်ဗျာကျွန်တော်ဒီအမှန်တရားကိုလိုလားတဲ့လူဒီလိုလိန်ညာကောက်ကျစ်တဲ့အရာတွေမျိုးတွေတော့မှမျိုးမင်းလည်းလက်မခံအားလုံးကိုချစ်ပါတယ်အားလုံး Happy New Year ပါနှစ်သက်မှာကိုကြီးချမ်းသာခြင်းစိတ်ချမ်းသာခြင်းနဲ့သူအကြောက်တရားတွေဂျားတွေကမှန်ကန်တဲ့အမှန်တရားလင်းအောင်ခြင်းနဲ့သူဘဝတွေအေးမြနိုင်ပါစေကြောင်းကျွန်တော်ဆုမွန်ကောင်းတောင်းပါကျွန်တော်တို့အမှန်တရားကိုပဲဖော်ထုတ်မှာပါအားလုံးချစ်ပါလေအားလုံးတရပစီလောပလီရဲ့မလို့မင်္ဂလာပါ